အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့နိုင်ငံနဲ့အိန္ဒိယနိုင်ငံဖြစ်တဲ့ဘင်္ဂလားဒေ့ရှ်အဲ့တော့ကျွန်တော်တို့ဒီအာရှတိုက်မှာနော်အခုနှစ်ပိုင်းတွေဒီမှာလူလူဒေါ်လာကြီးနှစ်နိုင်ငံမှာဖြစ်ခဲ့တယ်ကျွန်တော်တို့ဗမာနိုင်ငံကတော့ဖြစ်တာကတော့ကြာပြီပေါ့ဗျာနော်2021တည်းကစဖြစ်တာဘင်္ဂလားဒေ့ရှ်ကတော့မနေ့တည်းကမှဖြစ်သွားတာဒီနေ့ပိုင်းမှာဟောပဲသူတို့ဖြစ်တာက3-4လတော့မကြောက်ဖြစ်သွားဒါပေမဲ့သူတို့မှာအစိုးရပြောင်းသွားတယ်နောက်ပြီးတော့သူတို့လောလူလူလိုလားတဲ့အစိုးရရတယ်ကျွန်တော်တို့အနေနဲ့ကတော့ဒီစကားစကိုပြုတ်ကြဖို့ကိုပဲနော်အတော်ရွာနေနေတာစကားစပြုတ်ကြရင်တော့မှဘလို့အစိုးရဘလို့တက်မယ်ဆိုတာလည်းကျွန်တော်မသိသေးတဲ့အခြေအနေဖြစ်နေတယ်အဲ့ဒီပြဿနာကကျွန်တော်ကကွာခြားတာခင်ဗျားတို့ကတော့ဘင်္ဂလားဒေ့ရှ်ဆိုဘင်္ဂလီဘာညာဆိုပြောကြတာပေါ့လေလားခေါ်တော်ကလာဘာညာဒါပေမဲ့သူတို့နိုင်ငံမှာရှိတဲ့တော့ဘလို့ဟိုအစိုးရလူထုဆိုတာဘလို့ဖော်ဆောင်နေဆိုတာတော့ကျွန်တော်ကလည်းကျွန်တော်တို့ကလေ့လာဖို့လိုတယ်နော်အဲအဲ့တော့ခရောက်ပြီးတဲ့အတိုင်းပဲလေအခုဘင်္ဂလားဒေ့ရှ်မှာနော်ကျွန်တော်တို့ဒီຫນွေဥဒေါ်လာရေးစဖြစ်ကတာဘင်္ဂလားဒေ့ရှ်ကဘာမှဖြစ်တာမဟုတ်ဘူးလေမိနစ်ကနှစ်ကုန်နဲ့ဒီလည်းဘာမှဖြစ်တာမဟုတ်ဘူးနော်အခုနှစ်ပိုင်းတွင်းမှာပဲအခုရက်ပိုင်းလပိုင်းတွင်းမှာလည်းသူတို့ကဖြစ်သွားတယ်သူတို့စီမှာအုပ်ချုပ်လာတဲ့နော်အဝါမီလီပါတီရနေပြီးနော်ရှိတ်ဟာစီနာထွက်ပြေးရတယ်အော်ထွက်ပြေးသွားပြီးတဲ့ခါမှာသူတို့အစိုးရတက်တယ်။အဲကျွန်တော်တို့ကတော့သုံးနှစ်ကြာသွားပြီနော်။ဒီစကားစပြုတ်ဖို့တော့မှကျွန်တော်တို့ကအတော်လုံးနေရတဲ့ဘောရှိတယ်။ပြီးပြီဘယ်လိုအစိုးရဘယ်လိုတက်မယ်ဆိုတာရောမသိရသေးတဲ့အခြေအနေဖြစ်နေတာ။အဲ့တော့အခုဒီမှာဆိုရင်နော်ဒီဘင်္ဂလားဒေ့ရှ်ကဒီမိုဟာမက်ယူနတ်ဆိုတဲ့နော်ဒီပညာရှင်ကနေပြီးတော့နော်ဒီကနိုဘယ်ပီးစ်ပရိုက်ရတာနော်အဲ့ဒီသူကနေပြီးတော့အစိုးရဝန်ကြီးချုပ်အနေနဲ့သူကနေပြီးနော်ပါဝင်ခွင့်ရတယ်နော်အစိုးရမှာ तू ကအုပ်ချုပ်ခွင့်ရတယ် तू ကနော်အစိုးရဝန်ကြီးချုပ်အသစ်ဖြစ် तू ကကျန်းသစ္စာကျင်းဆိုတယ်အဲ့တော့ဒီမိုဟာနဲ့ယူနက်စ်ကဘာလဲဆိုတော့ तू ကပညာရှင် तू ကနော် Nobel Peace Prize ရတာနော်1900 तू ကအနေနဲ့ဆိုရင်1940မှာမွေးပြီးတော့မှ United States က PhD ရလာတယ်နော် PhD ရလာပြီးတော့ခါအဓိက तू ဘာဖြစ်လဲဆိုတော့2006မှာ Nobel Peace Prize ရတယ်အဲ့တော့ဘာကြောင့် तू Nobel Peace Prize ရလဲဆိုတော့ဒီဘင်္ဂလားဒေ့ရှ်မှာဆင်းရဲတဲ့လူတွေကိုပေါ့လေ။ဒါဆင်းရဲတဲ့လူတွေကိုမှအထူးဖြင့်မျိုးသမီးတွေကိုသူကမိုက်ခရိုခရက်ဒစ်ပေးတယ်နော်။မိုက်ခရိုခရက်ဒစ်ကတော့အသေးစားချီးဝေတွေပေးတယ်။ပေးပြီးတော့မှစီးပွားရေးလုပ်ငန်းတွေထောင်တယ်နော်။အဲ့လိုထောင်ခိုင်းတဲ့ဒီလုပ်ငန်းကိုသူကနော်လုပ်ခဲ့တယ်။လုပ်ခဲ့တဲ့ဆိုတဲ့အတွက်နော်။သူ့အနေနဲ့ကနော်ကဘာကနေပြီးသူလောက်ကအောင်အတိမပြူလဲပြူပြီးတော့မှသူ့ကိုနော်ဒီ Nobel Peace Prize ပေးလိုက်တာဖြစ်တယ်။ Nobel Prize ပေးလိုက်တာဖြစ်တယ်ပေါ့လေ။ဒါပေမဲ့ဘာဖြစ်လဲဆိုတော့သူ့အနေနဲ့ကအခုနော်ဒီပညာရှင်တယောက်ဖြစ်ပေမဲ့ထောင်ချခံရတာရှိတယ်။ဘာကြောင့်လဲဆိုတော့အခုတက်နေတဲ့ရှိတ်ဟာစီနာရဲ့နော်ဒီအစိုးရလက်ထက်မှာသူနော်အဘာပေါ့လေထောင်ချခံရတာရှိတယ်နော်အဲ့တော့ထောင်ချခံရတာဘာလဲဆိုတော့အဓိကကဘာလဲဆိုဒီရှိတ်ဟာစီနာကနော်အဝါဝီလီပါတီကိုဦးဆောင်ခဲ့တယ်။သူ့ရဲ့အဖေဖြစ်တဲ့ရှိတ်မူဂျီဘာရာမန်ကဘင်္ဂလားဒေ့ရှ်ကလွတ်လပ်ရေးသူရဲကောင်းဆိုပြီးတော့သတ်မှတ်ခါရတယ်။ဒါတော့အဖေအချင်းဟွာကိုအသုံးပြုပြီးတော့မယ်နော်။သူ့အနေနဲ့ကသူ့ပါတီထောင်တယ်ထောင်ပြီးတော့အဲ့ဒီပါတီရဲ့နော်ဒီအဓိကအမာခံတွေကိုပဲအစိုးရဝန်ကြီးယာတုတွေနေရာတွေပေးတာတွေအစိုးရကြီးလုပ်ငန်းယာတွေနေရာတွေပေးတာတွေလုပ်ပြီးသူ့ကိုစန့်ကျင်တဲ့လူတွေကိုနော်သူကဟိုဖန်းနာစီးတာတွေလုပ်တာပေါ့လေ။ခုနပြောတဲ့ဒီအဖိုးကြီးကိုပဲသူကနော်အများကြီးဖားနာပြီးတော့ထောင်ချတာတွေလုပ်ခတာကတော့စစ်ဆေးတာတွေလုပ်ဒါတွေလုပ်ခဲ့တာဒါတွေလုပ်ခဲ့တယ်ဆိုတဲ့အတွက်ဒီလိုနော်အာနာရှင်ဆန်ဆန်ပြုတ်လုပ်ခဲ့ဥနော်ဥပဒေဟိုမဲ့လုပ်တဲ့အမျိုးကိုပြည်သူကလက်မခံတဲ့အတွက်နော်ဒီဘင်္ဂလားဒေ့ရှ်ကပြည်သူတွေကဆန္ဒပြတယ်ပြတော့သူနော်ထွက်ပြေးရတယ်သဘောရောက်တယ်မကြောက်လဲဆိုတော့ပြည်သူတွေအနေနဲ့ကနော်ဘင်္ဂလားဒေ့ရှ်စစ်တပ်ကလည်းပဲပြည်သူဘက်ကိုတတ်ပြောင်းမလဲဘူးမလဲတဲ့အတွက်ထွက်ပြေးရတာအဲ့ဒီမှာသူ့အစိုးရအဖွဲ့မှာကျွန်တော်တို့ကဘာလို့နော်အတုဘလို့ကောင်းတဲ့ချက်တွေပါလဲဆိုတော့ဒီဘင်္ဂလားဒေ့ရှ်အစိုးရအဖွဲ့မှာအဲ့လိုတော့ပညာရှင်ရည်ဦးဆောင်တယ်။အဲနောက်တစ်ခုကလည်းပဲเนาะဒီပတ်ဝန်းကျင်ကိုကာဝယ်တဲ့ပညာရှင်တွေလော်ယာတွေပါတယ်။ပရော်ဖက်ဆာတွေလည်းပါတယ်။နောက်ပြီးတော့ human rights activists တွေလည်းပါတယ်เนาะအဲ့လိုလူတွေပါတာဘယ်သူမှဝန်ကြီးဆိုတဲ့ယာတုတော့မယူဘူး။เนาะ advisor ဆိုတဲ့ယာတုပဲယူလာတာเนาะအဲ့တော့နောက်ပြီးတော့စာတပ်ပြပွဲမှာပါဝင်တဲ့เนาะသူတွေခေါင်းဆောင်တွေလည်းပါတယ်။နောက်ကဒီစာတပ်ပြမှုကိုစန့်ကျင်ဟောโอ้เฉมงดาโหมะลุ๊ดเดะดิเย้ดิเลยเนาะเย้ดาพ่อก็ปี่เลยโหอุยิฐานะอะเนี่ยป่าเลยดาก็มาเลยสรอกดิบังกลาเทศเกเนาะบ
who laws it, to lonely never, don't time me at the location, get KK Pianadi, oh. Gabagani, you know, now, how about a good in ye, but no PHM that looked out, do one a solution charada. By your little, no? Regard of Balasu, but now back again, Lola yet to Yagong, PKK, no? Di PKK, do Nanga Lunda, ye look at. ถ้ากูว่าคนจะเสร็จเด็ดลงมาเนาะมั่นเนี่ยเหรอเนาะไอ้กาละมามั่นเนี่ยโดดๆเลยเว้ยดีจะเช็ดได้เนี่ยก็ปีนี่ล่ะบ่รู้ดีนายกันตะคู่ตีซอกได้สวยเนาะอะไตก็กาวตัวอนาคตมาแล้วกาวโหลอะปิสุมาแล้วกาวโหลอะไตย่ออนาคตปิสุมาก็เอาลงใส่เนี่ยเนาะดูမျိုးไอ้ดากันเลยเว้ยดีปาร์ตี้ตะยะดีลูตะยอกแท้เนี่ยอเมียดาลงลงไม่เอาแต่จําโหลจนเราว่าเนาะโหปาร์ลิเมนต์ดีโมคราซีต้องเลยสรอกา ဒီလူတယောက်အနေနဲ့ဒီသမိုင်းတကွေမှာသူလောက်ဆောင်ပဲကောင်းတယ်အဲ့ဒါအတွက်မှန်တယ်တို့တော့လည်းပဲเนาะသမိုင်းရဲ့နောက်တစ်ခက်เนาะစာမျက်နှာအသိတစ်ခုရောက်တဲ့အခါမှာဆိုရင်ဒီလူကဒီသမိုင်းစာမျက်နှာမှာဟိုတိတော်ကြီးမှာတိတော်တော့မယ်သူရဲ့လုံရကဟိုကိုက်ကြီးကြီးမှာကိုက်ကြီးတော့မယ်မကိုက်ကြီးတော့ဘူးဆိုရင်တိုင်းပြည်ကဒီမိုကရေစီကိုဆက်ထိန်းတယ်ဆိုရင်เนาะဟိုပွဲပြပေါ့ပွဲပြတယ်เน
老早没说那个了，哎，年那呀，啊，阿那些有五张，喏，阿那些有套卡的那个，哪个也是那边片面。那比如来说，叫那的话，干嘛五百，喏，干嘛也五百嘛来记耶，喏，英格兰那个记，喏，英格兰那个嘛，恰切了，恰切啊，独立啊，干嘛是有南洋带开的，喏，独立啊，干嘛是有南洋带开的，带开比如嘛。恰恰独立啊，干嘛是有南洋带开的，喏，带开比如嘛，哎，你独立啊，干嘛是干那嘛，喏。你恰恰是在这一个年呢，比如啊，喏，我干嘛的？比如说干嘛的？对，喏，你恰恰那十八号那样带来的不哩？咱们十八比的看嘛，英格兰啊，到这边个喽，我新鲜话的，马上我们来说咯，谁谁的养狗呢？哦，谁谁的养狗呢？对，英格兰啊，新鲜话的，新鲜话的看嘛，所以你恰恰那我们那那一把牙，直接一把牙，我们去看的，你谁家那路都没压着，马上我们来说咯。爸爸那个巴威，爸爸那个诺印第亚路，爸爸安达马那边哎，那个的公路啊，喏，你英格兰公路你是有三进来的，那三进的那个的我都来比带都没压到，喏，那恰恰哦，都没有话那边，都来英格兰没，你们英巴要听的呀没说的，你那个也有啥个，这东西干啥嘛？那是家里个南洋带的干啥嘛？老多啊，没得啊，都问的，喏，啊，都讲的。多少人们设计完了，都到台北边来吐槽不老老在听嘛？叫做都要有啥个，没改到，都要老上街呢。偏哪来钱的？没改到，没改的对。恰恰啊，没有一位嘛，小娃的，小娃比如爱德里的啦啦。假如看人家都比来外奥山爱德里啥，有八角偏哪的说，恰恰啥爱德里的啦啦。恰恰那边设他的属于，喏。你到你到 British Empire British 这国门外的话，就偏南嘛，没有。公路英格兰的，喏，奥马西的，你公路你代币的公路啊，在那个你代价嘛呗，你把马币包为印度亚币，公路代价嘛，那代价就是英格兰的那样的，我踢开不起的。然后比如你英格兰嘛西的，的比如的英格兰比如的呀 ，Democracy 喏，哦，它包哪里的？哪里的？所谓代币啊，不罗卢米奥啊，不罗尼亚嘛高的，不罗卢米奥加罗不罗尼亚嘛。没得了，为什么得了没说？比如啊，喏，人家也一件不稀的不，俺说人家也一件不稀的，说的对。就这样个把事比了，英格兰人家嘛，没有别人路过，不是我背来的，所以艾德利我背来的，艾德利背来的，这肯定要奥山艾德利沙就你把你骗来了，喏，努艾德利沙就你骗来的，骗来了，爸爸人家都来一样不稀的。艾德利嘛八卦的说，郭某伟，喏，郭某伟嘛设备八的，人家你看到。这种不满人家搞到唱歌啊，你这些，喏，原来也比个俩国门外来个啦退，个老退，喏，一个一个你两个都没有，人家下面出唱歌对，第三步路对，你是那个没有，没有本来在家里个话个老大，老来老啊，在家里阿爸冇大个哩，后来底下叫老那么多来钱的要的，一个一个你那是那个，是那个家内有的印度啊，都巴基斯坦都，喏，那个新加坡跟马来西亚，那是香港没有，喏，哎，你单比的呀？多点你的哩，好高速嘞！看看得有比嘞，哦，要达到嘛？
เนาะနိုင်ငံရေးတာမလွတ်လပ်တာလေဒါပေမဲ့စီးပွားရေးခင်ဗျားเนาะစက်မှုလက်မှုပြတော့တိုးတက်နေတာပဲเนาะဒါမျိုးတွေရှိတာကျွန်တော်ဗမာပြည်ကတော့ဘာဖြစ်လဲဆိုတော့ဟိုတပည့်လက်မခံနိုင်ဘူးเนาะတပည့်လက်မခံနိုင်ဘူးအတိလက်မသိဘူးလှုပ်လက်မလှုပ်တာဘူးတပည့်လက်မခံဘူးလှုပ်လက်မလှုပ်ဘူးကိုယ့်အကူလောသက်လောရဲတွေလှုပ်တယ်အဲ့လိုလှုပ်တော့ဒီတိုင်းပြီးလောက်ပြီးဆုံးပြန်ပြီးရောက်လို့ဖြစ်နေတာအဲ့ဒါပဲခင်ဗျားတို့ကကြည်ရမသိရင်ခင်ဗျားတို့ကเนาะဟိုသင်ရတယ်ဒီဟုတ်လားဆရာတင်တာတင်ရတယ်တင်ရတယ်ကို့အတွက်ဘလို့အကျိုးရှိမလဲဆိုတာကိုယူရတယ်နော်တိုင်းပြည်အုပ်ချုပ်ရေးပြည်ပြည်နိုင်ငံရေးပဲဖြစ်ဖြစ်စက်မှုလက်မှုပဲဖြစ်စီးပွားရေးပဲဖြစ်ဖြစ်ကိုမသိသေးရင်သိတဲ့လူကိုနီးပညာယူရတယ်ဒါပဲစင်ကာပူဆိုရင်လည်းအဲ့လိုနီးတဲ့သူယူတာနော်ဒီလိုပြင်ဒါကွာခြားတာကိုကျွန်တော်ပြောနေတာနော်ကွာခြားတာပြောနေတာဘာကြောင့်လဲဆိုတော့တစ်ဖက်ဆိုးရောက်လူမျိုးကြီးဝါဒပဲနော်တို့တိုင်းပြည်လို့ရပါအမျိုးဘာသာတာသနာတို့ပြောပြောခင်ဗျာနော်တကယ်တကယ်ကြတော့ဒီအမျိုးဘာသာတာနာပြောကျွန်တော်စင်ကာပူမှာအခုကအိမ်ပေါ်သွားလို့ရတယ်ဘဝတွေရောက်ပြီနော်ကြောက်လူမျိုးတွေကိုလို့ရပါလဲဆိုရင်စင်ကာပူတိုင်းပြည်မှာအရင်တော့မှ1980နော်1984လုံးကာလမှာနော်ဒီစောမောင်တို့အာနာပေးပြီးတော့နိုင်ငံခြားထွက်ခွင့်ရတယ်ဆိုတော့ထွက်ကြတယ်လေအဲ့တော့ကစင်ကာပူတို့ဘာမှသွားလို့တယ်လား professional ရတယ် engineer တို့ technician တို့လုပ်ရသေးတယ်အခုခင်ဗျစင်ကာပူတို့နိုင်ငံမျိုးမှာဒီတော့အောက်ခြေကတပြက်စီလဲသွားမှာဒီအိမ်ပေါ်အလုပ်ကိုတော့မှအကောင်းကန်းလို့ပြီးလုပ်နေရတဲ့ဘဝဆိုဘလောက်ကွာခြားသွားတယ်ဆိုတာခင်ဗျားတို့ကတော့ပြီးဖို့လိုတယ်။ရောက်လို့ခင်ဗျားတို့ကဘလောက်ပဲဖြစ်ဖြစ်ကာရေကိုနိုင်ငံကြီးတိုးတက်အောင်ဘာများခက်လူမျိုးကြီးကဘလောက်ပဲပြောပြောခင်ဗျားတို့အနေနဲ့ကဘာနည်းပညာဘာမှတကယ်တကယ်တိုင်းပြည်တိုးတက်ရေကိုလုပ်မနိုင်ဘူးဆိုရင်ဒီဟာတော့ကျွန်တော်ကြုံမဲ့ဖြစ်နေမှာပဲနော်။ဘာဘာဒီတော့နိုင်ငံသားကလာပြီးကျွန်ပြူတော်မဟုတ်ဘူးလေတို့တော်လည်းပဲခင်ဗျာနိုင်ငံသားကော်မတီတွေနိုင်ငံသားအောင်ပါဒီလိုပဲနော်6ပြားတပဲနဲ့ကလည်းကိုယ့်ရဲ့ဂုံသိက္ခာအကြအကုန်လုံးလူအခွင့်အရေးအကုန်လုံးစုံယုံခံတော့လုပ်နေရတာကကျွန်ခံရတာလည်းအတူပဲလေဒါမျိုးဖြစ်တဲ့ဟာမျိုးကျွန်တော်ကနော်သိဖို့လိုတယ်ဒါတော့အခုကာလမှာဆိုရင်ဒီဘင်္ဂလားဒေ့ရှ်အနေနဲ့ကတော့သူတို့နိုင်ငံရဲ့နော်ဒီလိုတကယ်တကယ်ဟိုသူပညာရှင်တွေကိုသူကပြန်ပြီးနေရာပေးတယ်ဒါပေမဲ့ကျွန်တော်ဗမာနိုင်ငံကတော့ဘလို့ဖြစ်နေဆိုတော့ဒီဖြာခင်းမဲ့ကောင်လူကဖြတ်ပြီးပြန်လာတယ်နော်ရောက်လို့ဒီကကျွန်တော်ပြောရတာဒီဖြာခင်းမဲ့အကြောင်းအရာတွေနဲ့ပတ်သက်တဲ့နော်ဒီဒူဝါလက်ရှိလာပြောတဲ့အကြောင်းအရာကိုကျွန်တော်ကနည်းနည်းပြောချင်လို့ကျွန်တော်ကနော်ဒီဟာကိုဒီလိုက်တတ်တာအဲ့ဒီမှာဒူဝါလက်ရှိလာကဘာပြောလဲဆိုတော့နော်ဒူဝါလက်ရှိလာကလာရှိုးမျိုးအရှိမြောက်တိုင်းစစ်ဌာနချုပ်နယ်တဲ့မြို့85မြို့ကိုတော်လိုင်းတပ်မြက်ကတိုက်ခိုက်သိမ်းပိုက်နိုင်သည့်အထိစစ်တပ်ကပြိုလဲနေပြီဖြစ်တော်လဲစစ်ကောင်းဆောင်မင်းအောင်တိုင်းမှာယူနေ၍ဆက်လက်ကောင်းမာနေစေဖြစ်သောကြောင့်ညီညွတ်မှုအားဖြင့်ဆက်လက်တိုက်ပွဲရမည်ဝင်ရမည်ဖြစ်ကြောင်းနဲ့အမျိုးသားညီညွတ်ရေးဆိုအယူကြီးယာယီသမားဒူဝါလက်ရှိလာပြောဆိုလိုက်တယ်ဒါကတော့ထားဟောက်ပါလေဒါအမှန်ပါလေနော်ဒါကတော့ဒီကောင်ကယူနေလို့ပဲအဲ့တော့ဝိုင်းပြီးတိုက်ရမယ်နော်ဒါကတော့ဒါထားတာမှန်တယ်နော်အဲ့ယနေ့ကျင်းပပြုလုပ်ပြီးပြည်လူများတို့အောင်စကားဝိုင်းတွေနဲ့ယာယီသမရအထက်ပါတိုင်းပြောဆိုလိုက်ခြင်းဖြစ်တယ်တဲ့သူဘာပြောလဲဆိုတော့ယခုအချိန်ဒီတဲ့မင်းအောင်လှိုင်နေပြည့်အမားကိုဝန်ခံ၍ပြည်သူ့ကအာဏာပြန်ရမြင်ရမည်အချိန်ဖြစ်တော်လဲတဲ့မင်းအောင်လှိုင်မှာယူပြီးခေါင်းမာနေစေဖြစ်ကြောင်းထို့ကြောင့်ညီညွတ်မှုအားဖြင့်ဆက်လက်တိုက်ပွဲဝင်ရမည်ဖြစ်ကြောင်းသမတကသတိပေးပြောဆိုတယ်တဲ့အဲ့တော့မင်းအောင်လှိုင်နေပြည့်အမားကိုဝန်ခံ၍ပြည်သူ့ကအာဏာပြန်အပ်ရမယ်တဲ့အဲ့တော့အဲ့ဒီတစ်ချက်ကတော့ဟုတ်ပါပြီပြည်သူ့ကိုအာဏာပြန်အပ်မယ်ဆိုတာကတော့ဒါကောင်းတာလေဟုတ်လားကြည့်လိုက်တော့ဖတ်လိုက်တော့တော့ကောင်းတာပဲပြည်သူအာဏာပြည်သူပြန်ပေးပေါ့နော်ဒါပေမဲ့အဲ့ဒီအာဏာကိုမင်းအောင်နိုင်ရနေပြီအာဏာပြန်အဘသူ့ကိုအပါလေနော်ဘသူ့ကပြည်သူကိုသားပြုလေအဲ့ဒါပြဿနာပဲဘသူ့ကနေပြီးပြည်သူကိုကိုသားပြုနေတယ်ဗမာပြည်သူလူတို့ကဘသူ့ကကိုသားပြုနေတယ်နော်ကျွန်တော်ဗမာတွေကိုဘသူကိုသားပြုတယ်လေတိုင်းသားတွေဘသူကိုသားပြုတယ်လေဗမာတွေရောတိုင်းသားတွေအားလုံးအစုပေါင်းပြီးတော့ဘသူ့ကကိုသားပြုတယ်လေကိုသားပြုမှုပဲထားပါတော့လေတိုင်းရင်းသားတွေကိုစားပြုတာထားပါတော့ကချင်ဆိုရင်နာလား KI ကိုရှိတယ်နော်ဒီမှာကိုစားပြုတယ်နော်တအောင်ဆိုရင်လည်း TNL ရှိတယ်ဟုတ်တယ်နော်အဲကိုကဆိုရင် MDA ရှိတယ်ဒါဒီဖွဲ့စည်းတာသူတို့ကိုစားပြုတာပဲလေချင်းမာတော့က CAA CAF ချင်းပရာတော့ဟူနေရတော့ပြဿနာတက်နေတာဘယ်သူကိုစားပြုမှာတော့နော်နှစ်ဖွဲ့ပြင်တာကိုစားပြုမှာချင်းမာနှစ်ဖွဲ့ပြင်တာရခိုင်မှာတော့ AA ကိုစားပြုဟုတ်တယ်ရခိုင်ကနော်ကိုစားပြုတယ်ကရင်ကဘယ်သူကိုစားပြုတယ်နော်ကရင်ကဘယ်သူကိုစားပြုလဲကရင်မာကကရယူသက်မဟာတော်မှာတခုတစ်ခုကမညီဘူးတခုတိုက်တဲ့တက်ကတည်းကမတိုက်ရတက်ကမတိုက်ဘူးနော်ကရယူရှိတယ်ကော်တူးလေးရှိတယ် BGS ရှိတယ်နော် BNA ရှိတယ်အမျိုးမျိုးရှိနေကြတာအဲ့တော့ဘယ်သူကကိုသားပြုနေလဲနော်အဲ့တော့ထို့တို့ကရင်ဒီရှမ်းမှာဆိုရင်ရှမ်းတောင်ရှမ်းမြောက်အများကြီးပဲနော်ဘယ်သူကိုသားပြုလဲဘယ်သူကိုသားပြုတော့
ဒါတော့မှမိတိုင်းသားတွေထဲမှာတော့မှတော့ဒီလိုတော့လူစီးရုံနဲ့ချက်တိုင်းသားတွေတစ်ခုပဲရှိတဲ့တိုင်းသားတွေရှိတယ်ချို့ရတော့ဘယ်သူကိုစားပြီးမှမသိတာလည်းရှိတယ်အဲ့ဒါဒါတော့ဖြစ်နေပြီးတော့ဒီမမတိုင်းနိုင်ငံလုံးချိန်မယ်ဗမာရောနော်ဒီတိုင်းသားတွေကတော့ဘယ်သူကကိုစားပြီးဘယ်သူကိုအာဏာအမ်းပါလဲအဲ့ဒီတက်တာအဲ့ဒါလေနော်ဘယ်သူကိုအာဏာအမ်းလဲဒါကြောင့်လဲဆိုတော့ခင်ဗျားတို့ကနော်
哎，都罗明阿罗巴勒说 ，N U G O 阿那比啵，巴叫罗 N L D 巴迪迪，唱我啊，喏。那他们那些原告不会骂个，没一家大的拿了人家都没撇的啵，然后啊，NUG啊的NLD有十个人的，所以对，NUG啊那边啵，要背后要我的，肯定要录你的呀，啊那背后要我的，肯定要录，然后等下啊录来看的，反正分析我全部切个，我不得人家一人讲的，把这库嘛肯定要录没修，啊没修的那边录那么多，喏，没读，没读是哪吧的，NLD来这嘛的话都没讲话的，所以代币啊。老早都讲没事，碰到后边要没，然后没来熬，如果没记得把你们机没被把出来，没被压到的，喏，哎你妈，哎你，我你都把那的，哎有几把把那路啊的，说那他们那些越搞越嘛，公路过大路了没？路是走没走完的，比如喏，我也比如阿那有米有啊的不难有，那个那个古多来在小龙旮旯嘛那边，喏，人家一阿片那边。哦，派出来派出要求我去干，我不得把人家来带那阿罗来看来的，南疆来没跑上来有，喏，就到那一嘛那边，比如哦，南疆有乌沙木来，但老南有长袖，南疆那个没嘛比较老南的，喏，哦，现在那么少，谁也别乌沙来说的，谁啊，这个这个 DNA 就 MA 就带那些嘛，一模啊发了，到那多来，喏，类似边来个南疆边来，就说路边来，这种跨边来。底下的面试边的还蛮好的，哎咯，面试的难笑的，累死的，这种话嘞，喏，部门那个话又别打蒙眼的，打牛的呢，肯定，喏，你都路欧数，肯定，不如往里要没要来啊，你阿那背么嘞？哎，别的哪哎哪来着？哎咯，没要来个，比如阿那比如讲背嘛说，你阿那不如我背嘛嘞，喏，肯定如何阿那一样来的，哦，啊，这里要写啦，肯定如喏，哦，也先要写啦，然后叫我没要。哎，你妈妈，读完了戏啦，把事儿表来说了，喏，那读完了戏啦。哎喽。那这个在马来西亚，那古来就那标了办理。第 NUG 那那呀，比如话 NUG 有啥啦么？喏，路的主管那标文明那呀有来的，文明那有来，我有标嘛？哎的，有啥的路的呀呗？那个，比如说啊，一批八的属于文路的，新标的偏新来的呗？喏，这个这个比如话有开那个 NLD 有啦，喏 ，NLD 有那个嘛 ？NLD 的路的公路个套干物的地价么？西边那的 NUG 啊，路的主管那标了呗？文明着，喏，阿拉有来着。文明着，阿拉西巴的路标来着的。哎，你妈妈，喏，你蛮子的嘛？特别着，特别在哪的着？喏，那，你怎么那标了？就说阿拉边背是咯，不都背下没那么牛？喏，哎，别的呢？哎，你妈，喏，蛮子的嘛那边，你，哎，尤其文艺就啊标了啊。蛮子的多的，欧洲布龙啊，土豪的事业，淘宝欧商业，龙球业的第二欧布的苏摩业，设备商工业的金焦点西门。上月家人的 NUG 文具啊，都的啊，见到你背的，那我给他写个。反正你这大队，如果到欧洲龙啊、土豆业、事业淘宝、报上业、龙江业的第二五的苏某业、设备商、淘宝工业业、酒店西马上月人，没有咱民众也说啊 ，NUG 比当初文具巧，蛮会看单啊，他们比被表叔来的，因为肩膀比，喏，价格啦，地段的啊，比如欧洲业跑上某不好搞么的，是因为什么事？那三个那三个队的，那讲话，他把在他们的地位地位表示话的嘞，哎，那的话来说，肯定都话，喏，你偏心那的话不多呀，喏，再要讲的呗，啊，比如阿那乌，比如边贝，啊，比如阿那比如边贝说，比如贝如阿那贝也蛮好，喏，就那都话，啊，么比，马阿那这个路阿那边哎没输赢到嘛，不多，贝也蛮不贝不啦，阿贝不啦，完了。那都不一样嘛，那我们第一代亲戚是好么物，
เนาะบ่ยอกเลยซะรอ NLD อานา NLD อ่ะปิรุยวยกောက်ปวยคันโลยาล่ะဖြစ်ไปแม้ดิ NUG ก็တော့ดายวยกောက်คันละหลูนี่ปาดาบ่หมดาเนาะตรุอเนี่ยดิ NLD อำนาจดิโกเว้ดิยวยกောက်คันได้อำนาจดิโกซียงได้อเนเนเนาะดิลุ่มหยอกแหนมีซวยเนี่ยดิมาดิอำนาจดิโกบ่แล่เนี่ยတော့ตัดสินไว้ไปเลยแล่เนี่ยฉะไปเลยไอ้นี่กองเนี่ยลุ้มจิตาดิลุ้มนี่แหละดาริยะแกยังไม่จ้าหินสงจ้าเนี่ยดิเนาะအထွက်ပြေးတဲ့လူကပြေးတယ်ဒါတတိယနိုင်ငံပြေးတဲ့လူကပြေးတယ်မဲချောင်မှာကတဲ့လုပ်ငန်းတွေစီးပွားရေးလုပ်တွေတော့လုပ်တယ်။နောက်မြို့တွေမှာဆိုလည်းအဲ့လိုပေါ့လေကိုသူ့လက်မှတ်ပိပခါပိုက်တွေပေါင်းပြီးတော့လူတို့ကလည်းဟိုအာဏာရှင်ဆန္ဒအုပ်ချုပ်နေတာမြို့တွေဒါမြို့တွေကမကြားချင်ဘူးနော်တော့တစ်တွေခိုးတယ်ခိုးထုတ်တယ်အခုနေကောက်တယ်ဒါမြို့တွေလုပ်နေတာမကြားချင်ကြုံဖြစ်နေတာနောက်တစ်ချက်ကလည်းအဲ့ဒီနော်ရွေးကောက်ခံတဲ့ဒီ NLD အမတ်ဆိုတဲ့ဟာတွေကလည်းပဲတကယ်တကယ်နော်အရေးချင်းရှိတဲ့လူကအမှန်တရားပြီးတော့เนาะဒီပါတီကိုအနိုင်ရရင်အဓိကပဲဘသူပဲဖြစ်ဖြစ်ဒီလူလိုမျက်စိမဲ့ဒီပါတီကိုထဲ့ပါဆိုလို့လူတွေကထဲ့ကြ။အဲ့ဒီမှာလည်းပေါက်တာကိရတော့ကိုကျော်ဘိုးကောင်တွေလည်းပါတာပဲเนาะအဲ့လိုမျိုးတွေပါတာ။အဲ့တော့ဗမာပြည်အနေနဲ့ကဘလို့ဖြစ်လဲဆိုတော့เนาะတကယ်လို့ဒီ2020ရွေးကောက်ပွဲမှာပါတီပေါင်းစုံပါနေပြီးเนาะတကယ်တော်တဲ့လူတွေပါတွေကနေပြီးတော့အကုန်လုံးရပြီးเนาะဒီအုပ်ချုပ်ရေးမှာဝေပါနိုင်တယ်ဆိုရင်တိုင်းပြည်ကအခြေအနေကဒီတော့တော့စိုးရင်မှာစိုးပဲဗျာเนาะအဲ့လိုဖြစ်သွားတာနောက်တစ်ချက်ကလည်းဒီအာနာကရပြီသားเนาะရွေးကောက်ခါတယ်တို့တော့ဘာလုပ်နိုင်တယ်เนาะတို့အသုံးမကျလို့အာနာသိခါတာပဲဒီဟုတ်လားဒီမင်းအောင်လိုင်းကအာနာသိမယ်ဆိုတဲ့အကြောင်းလေးเนาะတို့မဲမှာစီးရဲတွေကွာတယ်ဆိုတဲ့အကြောင်းလေးလုတ်ပြီးတည်ဒီကလေးကပြည်သူဘလို့တော်လိုင်းရေဘလို့ဥဆောင်မလဲเนาะဘလို့เนาะဒီလိုအာနာသိခဲ့ရင်ပြည်သူတွေဘာလုပ်မလဲဆိုတာကိုဘာမှเนาะညှို့ကြမှုလည်းမရှိဘူးဥစားမှုလည်းမရှိဘူးမရှိပဲနဲ့ဖြစ်တော့မှလူတွေအကုန်လုံးလမ်းတော်ထွက်ကြကြတယ်အသေးခါကြကြတိုက်ပွဲဝင်ကြဒါတွေပဲရင်းထဲတော့ပေါက်ပေါက်လေးပေးရတာလေပေတော့ဆိုတော့နော်ဒီလောက်ထိကျွန်တော်တို့ကတော်လာရင်မှအများကြီးကိုစစရင်ကလေးကအမှန်တန်နင့်နာမှုရှိခဲ့တာနော်အဲ့လိုရှိခဲ့တာမျိုးဒီလိုရှိခဲ့တာမျိုးကိုတာဝန်ယူမှုတာဝန်ခံမှုရှိသားတော့မရှိဘူးနော်အဲ့လိုမရှိတဲ့ဒီလူတွေကဘလို့နီးတယ်မှကျွန်တော်တို့အနေနဲ့နော်ဒီတော်လာရင်ပြီးတဲ့ခါမှာလည်းသူတို့ကအချောင်ဖြာခင်းပြီးတော့နေရယူတာကိုလက်မခံဘူးကျွန်တော်ကအရေးကြီးတယ်နော်။ဘာကြောင့်လဲဆိုတော့ဒီတော်လိုင်းရင်မှာကဒီ NLD အာနာရဖို့လေတိုက်နေတာမဟုတ်ဘူး။ NUG အာနာပေးဖို့လေတိုက်နေတာမဟုတ်ဘူး။ဒီလူမျိုးကြီးဝါဒီတွေအာနာပြန်ရဖို့လေတိုက်နေတာမဟုတ်ဘူး။နော်။စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီရဖို့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီရဖို့ကဘယ်လိုဖြစ်မလဲ။အဖြစ်နိုင်ဆုံးဒီတန်းကတော့လောလောဆယ်ဘယ်နိုင်ုပ်ဘယ်တက်ကသိနိုင်လဲเนาะလောလောဆယ်အနယ်သိနေတဲ့အဖွဲ့အစည်းဟာယာယီအုပ်ချုပ်ရေးကိုလုံးဝပါပဲเนาะဒီနယ်ကဘယ်အဖွဲ့သိနိုင်တယ်လဲเนาะသိနိုင်တဲ့အဖွဲ့အစည်းဟာအဲ့ဒီသူတို့အဖွဲ့အစည်းရဲ့တက်ဆိုင်ရာဒေါ်လာရေးတက်တေးရဲ့အဲ့ဒီမှာเนาะရမီရဖားတွေစုပေါင်းပြီးတော့ပဲအုပ်ချုပ်ရေးအဖွဲ့အစည်းဖွဲ့ရမှာပဲဒါပဲလုံးဝမယ်เนาะဒီလိုပဲလုံးဝပါပဲဘာကြောင့်လဲဆိုတော့ဒါကအဖြစ်နိုင်ဆုံးနည်းလားနေဟုတ်လားเนาะဒီဘွဲကတိုက်ပြီးတော့မှကတဲ့ငါတို့ကပြည်သူကရွေးကောက်ခံရတဲ့ငါကတအားနာပေးလို့ကတော့ဒါအဖြစ်ကိုဖြစ်နိုင်ဘူးလေဘယ်အဖွဲ့တိုက်နေလဲဘယ်အဖွဲ့ကဘယ်တွေဘယ်လိုသိနိုင်လဲအဲသိနိုင်တဲ့အဖွဲ့အစည်းဒီနော်သူ့ရဲ့မဟာမိတ်အဖွဲ့အစည်းတွေကပူးပေါင်းဖို့လိုတယ်အဲ့ဒီမဟာမိတ်အဖွဲ့အစည်းတွေရဲ့အဲမှာပညာရှင်တို့ဘာလို့လဲထည့်သွင်းဖို့လိုတယ်တက်ဆိုင်ရာရရွာသေးသားရဲ့နော်ပြည်သူကိုယ်စားလှယ်နဲ့ထည့်ဖို့လိုပဲဒီလိုထည့်ပြီးတော့ပဲအုပ်ချုပ်ရေးအဖွဲ့ကြီးဖွဲ့ရမှာပဲဖွဲ့တဲ့အုပ်ချုပ်ရေးအဖွဲ့ကြီးကိုမှစုစည်းပြီးတော့နော်အပြင်းနဲ့အစိုးရတို့ပြည်တော်စုအစိုးရတို့ဒါမျိုးဆက်ပြီးတော့သွားမှာပဲဒီနီးလာပဲကျွန်တော်ကလုပ်လို့ရမယ်နော်ဒါအဖြစ်နိုင်ဆုံးနီးလာမယ်အဲ့လိုမဖို့ပဲနဲ့ပြည်သူအာလားပြည်သူပြန်ပေးဆိုပြီးတော့လုံချင်းကအဲ့ဒီစကားရဲ့အတိတ်ပဲမှာကနှစ်မျိုးရှိတယ်ဗျပထမတစ်ခုသည်နော်မင်းတို့တိုက်ငါ့ကိုအာနာပေးဒါတခုနောက်တစ်ခုကြတော့မင်းအောင်နိုင်ကိုသွားပြီးနှိမ့်နိုင်တဲ့ပုံစံမျိုးလည်းဖြစ်နေတာသဘောရှိတယ်ဟုတ်ပြီနော်မင်းအောင်နိုင်မင်းကတော့မလွယ်ဘူးနော်မင်းတက်တယ်ဘလို့ဖြစ်နေပြီအဲ့တော့မင်းပြည်သူအာသာပြည်သူအပြန်ပေးမင်းနိုင်ငံနဲ့ညှိပဲမင်းကဘာယူငါကဘာယူဒါမျိုးအဲဒါမျိုးလည်းဖြစ်နိုင်တယ်ဗျအဲ့တော့အဲ့လိုနှစ်ခွသွားနေတဲ့အခြေအနေကိုခင်ဗျားတို့သတိထားဖို့လိုတယ်နော်နှစ်ခွသွားနေတဲ့အခြေအနေမျိုးဒီတိုက်ပွဲကပြည်သူတွေအောင်ဝဲဖြစ်တယ်ဒါမလို့ဒါတော့ပြည်သူကယူရတာအဖွဲအဲငါတို့အာသာပေးဒါလည်းတမျိုးဒါမှမဟုတ်လည်းပဲမင်းနိုင်ငံနဲ့ညှိပဲညှိပြီးတော့အာသာခွဲဝေယူမယ်ဒါမျိုးဒီလိုနှစ်မျိုးကဘယ်နှစ်မျိုးကမှโลโก้ပဲလေဘယ်နှစ်ခုမှမကောင်းဘူးဘာကြောင့်လဲဆိုတော့ဒီတိုက်ပွဲကကျွန်တော်တို့တိုက်ပွဲတိုက်အောင်နေတာကเนาะတကယ်တကယ်ဒီမင်းအွန်လိုင်းပြုတ်ကြွားရည်လည်းပဲဒီ NUG တို့ NLD တို့အာနာပြန်ရဖို့အတွက်
带的啦，吼，喏，大英大家都论庙有在做带的啦，喏，大英大家都论庙有在做带的啦。哎，你妈嘞，就哦，爸妈个路大个，爸妈呢，我们体内把人家一路路在搞的来死了嘞，喏，那爸妈呢，我们体内没路，大英大家没路挖，没路没挖的嘛，没盖老地，好啦。第二个那个招呢嘛，对啦，爸妈呢，我们体内不要啊，看别路啊，爸妈呢呢，我们体内不要啊，看别路，爸妈呢，爸妈呢，奶奶没，喏，爸妈呢，奶奶没扒嘞。爸爸比你说爸的。哎那叫我给他我爸妈进去。喏。他爸老厉害了下面呢嘛所以下面我到奥诺包他。喏下面是吧也开一下在下面也开一下他。喏。他们都是爸妈的比你啊白啊你比较白路路比较白路 ,Area, 单嘛比较白路单嘛咱来。然后他们都是比较白的。喏。他们都是单单的要后面给他都单单的过来给我带下。爸妈呢我都拉不起来比较好他们都是爸妈的呀爸的爸妈的爸妈的。喏、哦，假如爸妈比你说话，咱们见家务，是这样啦。假如爸妈没媳妇，喏、哦，没媳妇你看啦，爸妈比你说来，咱们见家现在跟家务没媳妇，没媳妇啊，肯定要的。爸妈那个的话，叫爸妈到来的话，不都阿妈白的呀，白的呀，爸妈那边说没媳妇，不老老年的不能来说了，但中年一寡家务，哦，没说了在不能没有心的啦，好了不啦？喏、哦，假如我说带不比龙龙庙有的带过我也没说来呗，喏、哦。哎，你老爹的地龙龙庙也说的，哎，有啥奥嘛？不如带那些么嘞？喏，那古巴没，那古巴咯，带那那边的挂古罗庙，罗罗比罗嘛，也比高分的熟悉。地龙你讲古嘛啦，多么好嘞呗？俺老婆妈的乌沙比的地龙罗庙带么啦？地那古我讲我快下不罗的呀？喏，哎咯，爸妈个乌沙比的地龙龙庙奥话了，龙龙龙没呀的呀？妈没把家伙来说，带那些人地上我便宜有呢，人家姑娘有话嘞？喏，哎咯，有没呀啦？大人家在这里不帮带比了嘛，伢嘞对就有比较漏点了。我伢的咱都跑到嘛那边，喏，啥子啊？那为啥他老百姓的啦？这个，喏，李家义，喏，带外婆上到那一搭帮手跑上那牛，我们西南的嘞，对，爸妈到那一搭帮手跑上那牛那边漏的家在西里边西里嘞，喏，俺老百姓的家啦，俺老西里的说的对，喏，爸妈伢的那搭帮手跑那的，而且那个漏的老百姓的嘞，没撇队伍，喏。你家的妈妈撇的嘞，因为哦，自家婆那路还没有叫那个阿哥嘞，你二女家自家婆那妈把那路的歪不来的，他没有的嘞，家他那撇哪的嘞，家里可哪个哪心的了？人家不都叫那路啊，不都撇的嘞，是不？你答应了，爸妈那年路肯定要表扬好吧？爸妈那年没敢爬的，爸妈比那说爬的，他后来肯定要得赔那些分手也没去咯。哎，你别在哪的啊？喏，比如三千五的撇的了，喏，哎，路心的是包的，人家不都叫那路你那呀，把那所以。带人家的呀，湖北人家的带人家的，带人家的包带了，我妈在外带，带路亚的那亚的嘛，那啥呀，欧洲也会的个，会是不路的，哎你妈嘞，带的啊，会是也，或者来来巴梅，亚亚路路来巴梅，他吃点伢心里巴来巴梅，乌布的点伢心里巴梅，哪里的不包米多呗，比如欧洲也会的，会亚梅，比如路啊，那他们的车有搞过吗？阿妈撇路 ，NAD 巴的亚撇路 ，NUG 亚路撇路，他庙里可要拆下不路。好吧，比 NAD 阿妈撇的 ，NUG 阿路撇的，这个比如超开的，比如的路边的，也就是八路亚的，喏，也就不是说八家么路的，是吧？他呗，他 NUG 呢，实在说 NUG 路么路，阿那不一样么说咯，那八家他比如他咯，么撇的，把要么来说咯，都那五少比如嘛，当然一个五少的看干啥嘛，你给他当的交呗，喏，八万么撇不，么撇的对。那他们呢？这个伢你讲，事情伢没啥比较呗，啥带哪路嘛？古巴叫哪路啊？路庙没出来，庙人家的要求的单价咋没起的？你说干啦嘛干？俺干干的，开车什么带不回去的？该到巴黎阿姆路，第巴黎阿姆路，哪里叫哪路？我路啥路？反正他们都贵嘛，到第啊，或者是第路都要干，第高速都要干，他们都贵嘛？啊，高速带哪呢？啊，高速上越哪呢？好比路那他们高呢？咱们那些钱的，哪个钱的嘛？不是我，单比出来这个。提要弄来没？弄来再录啊没？喏，打的卡没？哎，你卡嘛叫了？看那录啊，底下有啥呢？哦，你搞到嘛没录的？喏，你搞到嘛没录到？不不是要录的，打来都录没有？要不不是要个这个要出来了，这个出来了，这个刚出来了，喏，出来到嘛？哎，录啊个，我这皮皮个嘞，录啥啥样了的？哦，口来打没？口干嘛嘛？包那个皮皮个，别多啊，就来洗打没？这个也就要洗了，打的要先这样没？哎咯，你讲他妈的，我那个干土皮啊，不不这样好。你讲他妈咯，哎，这窟窿，哎呦，妈那堆的、吹的、该塞在那路啊，路开在路边啦，不不这样咯，我一片天米咯，该包大个也路的。哎咯，看别个，你
တကယ်တကယ်အနစ်နာခံရတဲ့သိက္ခုတ်သမားမှဆက်ပြီးတော့နေရာယူရင်နော်သူ့အနေနဲ့စိတ်ကောင်းစေတာကောင်းတဲ့နော်စိတ်ဓာတ်ကောင်းတဲ့အတွေ့နော်ကောင်းတဲ့လူကို तू ကနေပြီးပညာရှင် तू ကပူပေါင်းွေလို့ရင် तू ကတိုင်းပြည်ကတိုးတက်ပုံပဲလေဟုတ်လားပညာရှင်အယောင်ဆောင်ပြီးတော့ပညာတတ်တယ်လို့အယောင်ဆောင်ပြီးတော့မှပေါက်တက်ကြရအိုင်ဒီယာနဲ့ကလိန်ကြည့်အိုင်ဒီယာနဲ့လို့ရင်တော့တိုင်းပြည်ပူဆိုးမှာပဲဒါကိုခင်ဗျားတို့ကနော်ခွဲခြားဖို့လိုတယ်ဗျနော်တကယ်တည်းစိတ်ရင်းစေတနာအဓိကပဲတိုင်းပြည်အောင်မြင်ဖို့ကတိုင်းပြည်တစ်ခုအောင်မြင်ဖို့ကနိုင်ငံရေးသမားတစ်ယောက်ဒီစိတ်ရင်းစေတနာရှိဖို့လိုတယ်ဘာကြောင့်လဲညစ်ပတ်တဲ့ညစ်ညမ်းတဲ့ဒီပညာရှင်တွေရောက်မလို့လဲတိုင်းပြည်ပို့ပြီးဆိုးတယ်ပညာရှိပညာမဲ့အုပ်ချုပ်တာကနော်ဒါတော့မဆိုးသေးဘူးပညာရှိရုပ်မာရင်ဆိုအုပ်ဆိုးတယ်ရတော့နည်းနည်းနှစ်ခုရှင်ကြည့်လိုက်နော်ဒီမင်းအောင်လိုက်နဲ့နော်စိန်လွင်နဲ့ရှင်ကြည့်ရှင်လွင်ကလေးသားမဲ့တတ်တယ်စိန်လွင်ကလေးသားမဲ့တတ်တယ်နော်စိန်လွင်6သားတစ်ယောက်ကစောင်းရအုပ်ချုပ်ခွေးလို့လုံသွားဘူးကျွန်တော်ကရှင်လေးလုံးကာလာမှာအော်ခဲ့တာစိန်လွင်ကဘယ်တော့ပဲလေးသားမဲ့တတ်တယ်နော်ဒါပေမဲ့စိန်လွင်ကအုံတော့မရှိဘူးမရှိတဲ့အတွဲရှေ့လေးလုံးကာလာမှာလူတွေတတ်တယ်ဆိုတော့စိန်နေထွက်ပေးလိုက်တယ်လေစိန်နေဆင်းပေးလိုက်တယ်စိန်နေဆင်းပေးလိုက်တဲ့အတွက်မောင်မောင်တက်လာတာနော်ကြားစင်သားကြီးစိန်လို့ရလေးရမဲ့တတ်တယ်တကယ်တကယ်တိုင်းပြည်သူမှနိုင်တော့ဦးလို့ယူဆတယ်ဆိုရင်သူ့အနေနဲ့ကဆင်းပေးလိုက်တယ်ဆင်းပေးလိုက်တဲ့ဒေါက်တာမောင်မောင်တက်လာတယ်ဒေါက်တာမောင်မောင်တက်လာလို့လည်းပဲရလို့ဒေါက်အောင်ဆန်းစုကြီးကိုဘာလို့ခိုင်းဆင်းပြင်းရောက်လာတာလေဘာရောက်လဲမာရှယ်လို့ရုပ်လိုက်တယ်ဆိုသူကဆင်းပြင်းရောက်လာတာပဲဟုတ်လားနော်လူလူစည်းဝေးရမင်းအောင်လိုက်ကြတော့အဲ့လိုမဟုတ်မင်းအောင်လိုက်က BSC နော်တပည့်စာပြီးအကယ်ဒမီကနေပြီးတော့ဒေါ်စရေးကျောင်းကနေဘွဲ့ရတယ်ပြီးတော့သူကမာစတာရတယ်မာစတာဘွဲ့လည်းရတယ်သူကပညာရှင်ကြီးပေါ့လေစိတ်နေတဲ့ဆိုင်သူကပညာပုံတက်တယ်ဟုတ်ပြီလားနောက်ပြီး तू ကအဲ့ဒီဟာစစ်ရေးဒီ DSA မဝင်ခဲ့ရဲ तू ကလောတက်လာအဲ့တော့ तू ကအုံနောက်ရှိတယ်စိတ်နေနဲ့အုံနောက်ရှိတယ်ဆိုတော့ပေတီခါမီကလိန်ကကြီးလုံနေတယ်လေအဲ့ဒါပေတီခါမီကလိန်ကကြီးလုံနေတယ်ဆိုတော့လူတွေတေအောင်တပြေလုံးကပြာကြတယ် तू ကမစင်ပေးဘူးလေအဲ့ဒါကွာတာကိုခင်ဗျားတို့နော်တွေးဖို့လိုတယ်နော်ရှစ်လေးလုံးကာလာမှာစိတ်နေရနေပြီးတော့ပြည်သူတွေကပါအများကြီးတပ်ပလိုက်တယ်တို့တော့စိန်တွင်ကပညာမရှိတဲ့အတွက်နော်သူမနိုင်ဘူးဆိုရင်အမှန်တိုင်းဝင်ကြိုက်ဘူးဆင်းပေးလိုက်တယ်မင်းအောင်နိုင်ကြတော့စိန်တွင်နဲ့ဆိုင်သူပညာကြီးပို့တတ်တယ်အဲ့တော့ဒါပေမဲ့သူကကလင်ကချစ်ရှိတယ်ကလင်ကချစ်ရှိတယ်ဆိုတော့သူ့လက်ထက်မှာစိန်တွင်ထက်ပို့ပြီးလူတွေပေးတယ်စိန်တွင်လက်ထက်မှာအညာသေးတာတွေမီးမလောင်ဘူးမီးလောင်တိုင်းမသိဘူးသူ့လက်ထက်မှာသွင်းတယ်ဒါပေမဲ့သူလူတွေမသိဘူးဒါကဘာလဲဆိုတော့ပညာရှိကောက်ကျစ်တာကပညာမဲ့ကောက်ကျစ်တာလေပို့ဆိုးတယ်ဆိုတာကိုရောဥပမာကြည့်လိုက်နော်စိန်လွင်နဲ့မရောက်နိုင်တဲ့ရောက်ပဲကြည့်လိုက်စိန်လွင်ပညာရှိပညာမဲ့တယ်ပညာမတတ်ဘူးဒါပေမဲ့ तू အမှန်ကို तू မလုပ်နိုင်ရင်မလုပ်နိုင်တဲ့ဝန်ခံနဲ့ तू ထွက်ပေးတယ်ထွက်ပေးတဲ့ဒေါက်တာမောင်မောင်တက်လာတာနော်တက်လာတဲ့ဆိုတော့လေမာရှယ်တော့ရုပ်သိမ်းလို့နော်ကြားတော့အခုတော့ဟိုအမတန်ဟိုဟာဖြစ်နေတဲ့လူလူကောင်းဆောင်ဆိုတာမျိုးတွေစေမော်တက်လာတာနော်ဒါပေမဲ့မရောက်နိုင်ကြတော့အဲ့လိုမဟုတ်ဘူးလေ तू ကပညာတတ်တော့ကလိန်ကကြီးရှိတယ်နော်ကလိန်ကကြီးကြတဲ့ပညာရှင်ကပညာမဲ့တဲ့တိုင်းပြည်ကိုပို့ပြီးတော့ဖြက်စီးတယ်ဆိုတာဒါတော့ဥပမာ။ရောက်လို့ကျွန်တော်တို့ကဒီဒေါ်လာအေးမှာကအဓိကပါလဲဆိုတော့စိတ်ရင်းစင်လာကောင်းရှိပြီးတော့ပြည်သူတွေတကယ်အနစ်နာခံပြီးတိုက်ပွဲဝင်တဲ့လူတွေဥစားနိုင်ပါအဓိကပဲနော်။ပညာရှင်ဆိုတာကကိုယ်ကိုယ်တိုင်လောလောဆယ်မတတ်ရင်လည်းပဲတတ်တဲ့ပညာရှင်ကိုနေရာပေးခေါ်လို့ရတယ်နော်။အဓိကပါလဲဆိုတော့ဘာကြောင့်လဲဆိုတော့ဗျာနော်။ဒီလိုနေရာမှာဝင်ကြီးလုံးမဲ့လူတယောက်ကရှိတဲ့မြအကုန်လုံးကလည်းလုံးဆရာမှမလို့တော့သူ့အနေနဲ့စိတ်ရင်းစင်လာကောင်းတဲ့လုပ်ဖို့လိုတယ်တကယ်တကယ်လုံနိုင်တဲ့ပညာရှင်ကိုနေရာပေးဖို့လိုတယ်เนาะအဲ့အဲ့လားခင်ဗျားတို့ကတော့ခွဲကြဖို့လိုတာရောက်လို့ကျွန်တော်ဒီဒေါ်လာရေးကာလမှာကဒီဘင်္ဂလားဒေ့ရှ်မှာဖြစ်ခဲ့တဲ့เนาะအစိုးရနဲ့ဒီဗမာပြည်မှာဖြစ်နေတဲ့အခြေအနေကအဲ့လိုကွာခြားမှုရှိနေတယ်ဘင်္ဂလားဒေ့ရှ်မှာကဒီအဝါမီလိပီလိပါတီတို့เนาะရှိတ်မူဂျီဘာရာမန်တို့ကလွတ်လပ်ရေးပူရဲကောင်ဖြစ်ခဲ့တယ်เนาะတို့တော်လည်းပဲအဲ့ဒီပါတီရဲ့လှုပ်ဆောင်ချက်ဒီပမိုင်းအနာဟိုဘင်္ဂလားဒေ့ရှ်လွတ်လပ်ရေးရတဲ့အချိန်မှာတော့အကောင်ဆုံးဖြစ်ရင်ဖြစ်တယ်သို့တော်လက်ရှိအခြေအနေမှာအာဏာရှင်ဆန်နေတယ်ပြည်သူကမှဖိနှိပ်တဲ့နိုင်ငံရေးအဖွဲ့အစည်းဖြစ်နေတယ်ဆိုတဲ့အတွက်ဘင်္ဂလားဒေ့ရှ်ပြည်သူတွေအနေနဲ့အဲ့ဒါကိုဖယ်ထုတ်ပြီးတော့တကယ်တော့ပြည်သူအတွက်လှုပ်ဆောင်နိုင်တဲ့လူမျိုးတွေနော်တကယ်ပြည်သူအကျိုးအတွက်ဆောင်ရွက်တဲ့လူတွေအရေးချင်းရှိတဲ့လူတွေကိုနေရာပေးလိုက်တာကျွန်တော်ဗမာပြည်နဲ့ကွာတယ်ဆိုတာအဲ့ဒါပဲကျွန်တော်ဗမာပြည်အနေနဲ့ကတော့နော်ဒီပါတီတယောက်ဒီကောင်းဆောင်တယောက်သူပဲ indefinite သူပဲအကောင်းဆုံးသူ့ကိုဆန့်ကျင်ပြောတဲ့လူတွေမြန်မာကကလည်း colossal ပဲဒါလေးခင်ဗျားတို့ idea တွေလေဒီလိုဟာမျိုးတွေရတော့ခင်ဗျားတို့ဒီတိုင်းပြည်ကပြန်ပြီးတော့ဟိုနလန်ဆယ်ဖို့လေအမှန်တန်ခက်တယ်နော်နောက်တစ်ချက်ကလည်းပဲအခုပဲအစပဲပြောလိုက်ကျွန်တော်တို့ဟိုတိုင်းစစ်တာနာချုပ်ပေါ့ဟို14ခုရှိတာကအရှိန်မြောက်တိုင်းစစ်တာတွေတခုပဲကြာသေးတာကြာတဲ့ဟာတွေက
အများကြီးရှိတယ်တို့တော့လည်းပဲနော်အဲ့ဒီရှိတဲ့ AR တွေကတော့တကယ်တကယ်စနစ်တကျနဲ့တိုက်လိုက်တော့ဒါတွေလည်းပြောကြသွားပါပဲအဲဒါပေမဲ့အဲ့ဒီကာလမှာပဲနည်းနည်းပြတ်သက်လာတဲ့စကားစပြီးပြောလာတာဗာလဲဆိုတော့ပြည်သူအာဏာပြည်သူပြန်ပေးဆိုတဲ့စကားမျိုးပြည်သူအာဏာပြည်သူပြန်ပေးဆိုတာကပြန်ပေးเสียဘယ်သူ့ကိုပေးရပါလဲနော်ဘယ်သူ့ကိုပေးရမှာလဲတကယ်တကယ်ဟိုဒေါ်လာရေးကိုဥဆောင်ပြီးတော့လုတ်တဲ့အဖွဲ့အစည်းရောရှိနေရလားတကယ်တကယ်တိုင်းသားအားလုံးလက်ခံနိုင်တဲ့နော်ဗမာတွေရောတိုင်းသားအားလုံးလက်ခံတဲ့ Federal Democracy ကိုပေါ်ဆောင်တဲ့နိုင်ငံရေးစနစ်ရောရှိရလားဘာမှကျွန်တော်မရှိသေးဘူးမရှိသေးတဲ့အတွက်နော်ဒီလိုဟိုအောင်မြင်မှုကိုအခြေခံပြီးတော့ပဲဒီဝင်ဖြာခင်းပြီးတော့အာဏာယူခြင်းနဲ့နီးလန်းကတော့ဘယ်လိုမှလုပ်လို့မရဘူးနော်ကျွန်တော်လှုပ်လိုက်ရတာတခုပဲရှိတယ်တက်ဆိုင်ရဒေါ်လာရေးတက်တယ်နေတယ်တက်ဆိုင်ရနေတယ်ကိုရရှိပြီးတဲ့ဆိုရင်အုပ်ချုပ်ရေးဖွဲ့တွေဖွဲ့စည်းဖို့လိုတယ်ဖွဲ့စည်းတဲ့ခါမှလည်းအဲ့ဒီနော်နိုင်ွားတဲ့ဒီဒေါ်လာရေးတက်နဲ့ကိုယ်စားလှယ်လည်းပါမယ်တက်ဆိုင်ရရရွာပြည်သူရဲ့ကိုယ်စားလှယ်လည်းပါမယ်နော်နောက်တစ်ခုကလည်းပဲဟိုတက်ဆိုင်ရတခြားနော်ဟိုမဟာမိတ်အဖွဲ့အစည်းတွေပညာရှင်တွေဥပဒေပညာရှင်တွေဓာတ်တွေပါတဲ့အဖွဲ့အစည်းတွေအုပ်ချုပ်ရေးဖွဲ့တွေကိုရရွာအလိုက်ဒေသလိုက်ဖွဲ့စည်းဖို့လိုတယ်အဲပြီးတော့မှအဲ့ဒီဖွဲ့စည်းတဲ့ရရွာလိုက်ဒေသလိုက်ဖွဲ့စည်းတဲ့အုပ်ချုပ်ရေးအဖွဲ့တွေရာနေစီပူးပေါင်းပြီးတော့တိုင်းဒေသကြီးလို့เนาะဒီပြည်နယ်တို့ဓာတ်မျိုးဖွဲ့ဖို့လိုတယ်เนาะနောက်တစ်ချက်ကအဲ့လိုဖွဲ့တဲ့ခါမှာလည်းပဲဟိုတိုင်းသားတွေရဲ့သူတို့ရဲ့ဟိုလွတ်မြောက်မှုသူတို့ရဲ့ကာကြမ္မာသူတို့ဖန်ပြီးရှင်တဲ့စိတ်ဆန္ဒကိုလည်းကျွန်တော်တို့နေရာအလေးထားရမယ်သူတို့ဒေသတွေမှာသူတို့ဘယ်လိုပုံစံနဲ့အစိုးရဖွဲ့ခြင်းတဲ့ဓာတ်ဖွဲ့ရမယ်เนาะအဲ့တော့ဒီအုပ်ချုပ်ရေးစနစ်ယာယီအုပ်ချုပ်ရေးစနစ်เนาะအစိုးရဟိုအုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းပြီးတော့အဲ့ဒီကာမမခင်ဗျားဟိုဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရေးဆွဲတာရွေးကောက်ပွဲလုပ်တာတော့အာဏာအပ်တာတို့ဒါမျိုးတွေတော့ပါဒီလိုအစစ်အစစ်တွေပဲပွားရမယ်ဒီလိုအစစ်အစစ်တွေပွားဖို့ကလည်းအရေးကြီးတယ်အဲ့ဒီကာမတော့တခုလို့ရှိတာပေါ့ဗျာเนาะနည်းနည်းသူ့နယ်ကိုယ်နယ်ရတော့เนาะထားဖို့လိုတယ်ဗျာအကုန်လုံးစီရောက်ပြီးငါ့အောက်ဝင်တယ်ဆိုတော့မရဘူးမှာချင်းဆိုရင်တော့ချင်းပရာတာခုရှိတယ် CLS CLS ရှိတယ်ချင်းချင်းမတိုက်ဖို့နားတယ်သဘောမှုအမှုယူဖို့လိုတယ်နော်ဒီပါတော့မင်းတို့နဲ့တရားငါတို့နဲ့ပြီးတော့မှနှစ်ခုပေါင်းပြီးတော့မှဘလို့ပုံစံမျိုးအစိုးရဖွဲ့မနေဒါမျိုးလုပ်ဖို့လိုတယ်အဲ့တော့တခုခုရှိတဲ့ဒီဒေါ်လာရေးတက်တဲ့ကြီးကဒီတက်တဲ့ဟိုတက်တဲ့တိုက်တာမျိုးမဖြစ်အောင်တက်ဆိုင်ရသဘောတူညီချက်စာချုပ်နဲ့သဘောတူညီချက်ယူပြီးတော့ကနော်ဟိုဘယ်နေရတော့မင်းကနော်ခရအုပ်ချုပ်တာဘယ်နေရတော့ငါတို့အုပ်ချုပ်မယ်ပြီးတော့မှဘလို့ကိုယ်စားလှယ်ပူပွားပြီးဘလို့ပုံစံမျိုးနဲ့နော်စုပေါင်းတဲ့အစိုးရဖော်ဆောင်မလဲဒီလိုပုံစံမျိုးပဲကျွန်တော်တို့နေရာသွားလို့ရတယ်အဲ့လိုမသွားရင်တော့နော်အဲတဖွဲ့နဲ့ဖွဲ့သွားတိုက်တာမျိုးတွေဖြစ်လာလိမ့်မယ်ဒါတွေလည်းကျွန်တော်သိထားပါပဲနောက်တစ်ချက်ကလည်းပဲပါလို့ဒီအချိန်မှာဟိုပွေးထိုးတာတွေရှိတယ်ဗျနော်ဟိုတည်းကကျွန်တော်ကြားတဲ့တခုပတ်လာတာကချင်းမာရှိတဲ့လူလူတရားအေအေကိုကလည်းစာနာပြတာမျိုးအေအေကိုထွက်သွားဖို့ဟာမျိုးစာနာဒါမျိုးတွေလည်းလာတယ်နော်ခုနပြောတဲ့ဒီနေစားမှာပေါ့ခုနပြောလို့ယိုရင်ကြာတွေထွက်ပြေးတဲ့ဒါမှကဘုံချဘုံပြစ်လိုက်တဲ့ဟာမျိုးတွေဒါမျိုးတွေပွေးထိုးမှာပဲနော်ဘာကြောင့်လဲဆိုတော့ဒီရခိုင်ဒေသမှာလည်းပဲတကယ်တကယ်ဒီရိုဟင်ဂျာတွေကိုအကျိုးကိုလိုလားသလိုလိုတဲ့နိုင်ငံသားကနေပြီးတော့มาတဲ့ဟိုကိုအာနာမရလို့ကိုကလည်းနေရာမရလို့တွေးထိုးနေတဲ့အုပ်စုတွေလည်းရှိတယ်เนาะဒါတွေလည်းကျွန်တော်ကသတိထားဖို့လိုတယ်ဖက်ပေါင်းစုကနေပြီးတော့มาဒီဒေါ်လာကြီးကြဆုံးအောင်ဒီဒေါ်လာကြီးမအောင်မမြင်ဖြစ်အောင်ဒေါ်လာကြီးတက်တဲ့အချင်းချင်းမှာပဋိပက္ခတွေဖြစ်အောင်ပွေးသွလှုံ့ဆော်တာတွေကလော်ကကြိတ်လှုပ်တာတွေဒါမျိုးတွေရှိတဲ့အပြင်เนาะဒီလိုနေရာကိုဝင်ယူပြီးတော့လုပ်မဲ့ပုံစံမျိုးတွေရောဒီစကားစားတဲ့စကားပြန်ပြောပြီးတော့ပြန်လုပ်မဲ့ပုံစံမျိုးတွေရောဒါမျိုးတွေလည်းလက်ရှိကျင်နေရှိနေတယ်။ကြောင့်မို့ကျွန်တော်တို့တိုင်းပြည်ကပါလဲဆိုတော့ကျွန်တော်ဗမာတိုင်းပြည်ကတခြားနိုင်ငံတွေလိုဖြောင်းဖြောင်းပြူမသွားဘူး။ဖိလစ်ပိုင်မှာကနော်လူတို့ကစာနာပြလိုက်တယ်ဖိလစ်ပိုင်တော်မှာမာကိုပြုတ်ကြသွားတယ်ရှင်းတယ်လေဒါဖိလစ်ပိုင်ကဒီလွမြောက်ရေးရတယ်။ကျွန်တော်တို့ကတော့ပါလဲဆိုတော့တခုခုအောင်မြင်တဲ့ခါမှာမှကြွေသွားတာမျိုးတွေပတ်သွားတာမျိုးတွေဖြစ်နေတယ်နော်ဟိုတနေ့ကကျွန်တော်ပြောလိုက်တာရှစ်လေးလုံးကာလမှာစင်ပြိုင်ဆိုးကဖွဲ့ဖို့ဆိုတော့နော်ဟာကိုကျွန်တော်ကပြောခဲ့တယ်ဖြစ်လက်ဖြစ်ခဲ့တာပဲဒီအဲ့တုန်းကတော့ကျွန်တော်တို့ကစင်အဲ့တုန်းကခေါင်းဆောင်လေးတဲ့လူတွေစုပေါင်းပြီးစင်ပြိုင်ဆိုးကဖြစ်ဖွဲ့စေချင်တာနော်စင်ပါပြီးကဖြစ်မလာခဲ့ဘူးမဖြစ်တဲ့အတွက်စောမောင်အာနာသိမ်းတာစောမောင်အာနာသိမ်းလို့တဲ့ပဲနော်ဒီ ABS ရဲ့ဒီတောခွာတဲ့ချက်တွေဖြစ်နေတယ်ဒီပါချောင်းနော်ကိစ္စတွေဖြစ်တယ်တေဘောဘုံကိစ္စတွေဖြစ်တယ်เนาะပါကြောင်ကိစ္စတွေမှာလည်းခုနပြောလို့ရေးចောင်းသားအချင်းချင်းတတ်တာမျိုးတွေဖြစ်တယ်တေဘောဘုံမှာလည်းထို့အတူဖြစ်တယ်ဒါတွေကပါလဲဆိုတော့အရင်ခံကြည့်လိုက်တယ်ဆိုရင်တကယ်တကယ်လို့ညာရှစ်လေးလုံးကာလမှာเนาะဒီစင်ပြိုင်ဆိုတာဖွဲ့စည်းနိုင်တယ်เนาะလွတ်မြောက်ရေးလုံးဝရသွားတယ်ဆိုရင်ဒီလိုမဟုတ်တဲ့ဟာတွေဖြစ်လာမှာမဟုတ်ဘူးเนาะဒါကြောင့်လဲဆိုတော့အဲ့လို
အဲ့တော့ဒီခင်ညွန့်တို့ရဲ့ idea ကတော့လုတ်ခဲ့တဲ့ပုံသားလည်းပဲသူတို့အနေနဲ့ကနော်အာနာကိုယူလိုက်တယ်ယူလိုက်ပြီးတော့ဒီတော်လိုင်းဒီ ABS DSD ဒီကြောင်းသားတွေချင်းချင်းတယောက်နဲ့ယောက်မသက်သာအောင်လည်းသူတို့ကနေပွေးဆိုးလှုံ့ဆော်တာမျိုးတွေလုတ်တာလုတ်လို့လည်းပဲနော်နိုင်ငံရေးပုံဖြတ်တာမျိုးတွေအများကြီးခါလာတယ်ဒါမျိုးတွေကဇက်တိုက်ဇက်တိုက်ရှိသွားတာနော်ဒီလိုရှိသွားတဲ့အကြောင်းအရာတွေအဓိကတော့ဗာလဲဆိုဒီရှစ်လေးလုံးကာလမှာကဒီအစိုးရဖွဲ့ခံဒီစဲစဲဖြစ်လာကန်ဒီစဲစဲအခြေအနေအဲ့ချိန်တော့အမေရိကန်တို့အိန္ဒိယတို့ထိုင်းတို့နော်ဩစတြေးလျတို့အင်္ဂလန်တို့အဲ့ဒီတန်ယုံတွေရတယ်ပဲဒီဗမာနိုင်ငံမှာစင်ပြိုင်စိုးရအဖွဲ့ဆိုထောက်ကမယ်ဆိုတာဖြစ်လာတာဒီလိုအခြေအနေအားမှာနော်လက်တကမ်းရောက်လာတော့မှပြုတ်ရသွားတဲ့ပုံစံမျိုးဖြစ်တယ်ဒါကကျွန်တော်ကတမိုင်းမှာအမှန်တော့ကျွန်တော်တို့အရေးကြီးတယ်ဒါတဲ့ပတ်သို့တမိုင်းသင်္ကားသာကျွန်တော်ယူဖို့လိုတယ်နော်တမိုင်းသင်္ကားသာဒီလိုလို့တယ်နော်ဘာကြောင့်လဲဆိုတော့တချို့တော့ပြောတာပေါ့လေနော်ဒီအမတ်ရွေး1990အမတ်ရွေးပွဲမှာမှအမတ်တွေအဖမ်းခံရတာဒီမတူဘူးဗျာခင်ဗျာနော်ဒီရှေ့လုံးကာလမှာအုပ်ချုပ်ရေးတွေအကုန်လုံးပြတ်ယွင်းပြီးတော့အမေရိကန်ရေတပ်ကကိုကိုကျွန်းနဲ့ရောက်လာတဲ့အခြေအနေနဲ့1990ရွေးကောက်ပွဲအခြေအနေမှာစကားနော်အဲ့တော့နာဝတာကတည်းအကုန်လုံးတပြည်လုံးထိမ့်ချုပ်တဲ့အခြေအနေကမတူတဲ့အခြေအနေကိုသိဖို့လိုတယ်နော်ရောက်လို့ကျွန်တော်တို့ကဒီတော်လိုင်းမှာကပါလဲဆိုရင်ကျွန်တော်ဗမာပြည်ရဲ့ကာကြမာသည်ကောင်းကင်ကြီးရောက်လိုက်၊ကိုွေသွားလိုက်၊ဟိုဘက်ကိုွေသွားလိုက်၊ဒီဘက်ကိုွေသွားလိုက်အမတ်တပ်ဖြစ်တတ်တဲ့သဘောတွေရှိတယ်လေ။အဲ့ဒီသဘောတွေကိုလည်းပဲပြည်သူတွေနည်းနည်းကတော်လာရေးသတိရှိဖို့လိုတယ်။နောက်တစ်ချက်ကတော့နော်ဒီတော်လာရေးတပ်တွေပေါ့လေဟုတ်လား။ BNR တွေကဘာလို့လူလူစီယုံတာ။တော်မော်ဒီရအောင်ပေါ့လေကုဒပြောလို့တော့ဟိုတင်သားစင်ပြတာတွေတိုက်ပွဲဝင်ပြတာတွေတင်သားစင်ပြတာတွေစီရေးလေ့ကျင့်ပြကောင်းပါလေဒါတော့မကောင်းဘူးရော။တို့တော်လည်းခင်ဗျားတို့က action တော့လုပ်ဖို့လိုတယ်နော်။အရှင်လုတ်တဲ့ခါမှာတော့အညာမြေပြတ်သေးတာကမြေပြတ်ဖြစ်တဲ့အတွက်ဘုံလာကျဲမှာတော့ကြောက်ရတာပေါ့လေဒါကြောင့်လို့ဘယ်နေရာဘယ်ရွာတော့လုတ်တယ်လို့တော့ပြောဖို့တော့မလိုဘူးပေါ့သို့တော်လည်းပဲခင်ဗျားတို့ကအနေနဲ့လက်တွေတိုက်ပွဲဝင်နေတယ်ဆိုတာကတော့ပြည်သူသိအောင်ခင်ဗျားတို့ပြောဖို့လိုတယ်ဒါမှပြည်သူက motivation ရမှာနော်အခုကဘလို့ဖြစ်လဲဆိုတော့ကျွန်တော်တို့အနေနဲ့ရနော်ဟိုတော်လိုင်းလုတ်တယ်လုတ်တယ်လို့ကျွန်တော်ကပြောတယ်ပြည်သူကဘာမှမသိရဘူးမသိရပဲနဲ့ကလည်းဟိုဘာလိုလို့ညာလိုလို့လက်နဲ့လိုလိုလို့ကအလူခါဒါမျိုးတွေဖြစ်နေတာမျိုးလေနော်တချို့ကလည်းအဲ့ဒါအကြောင်းပြပြီးတော့ပဲအခုပြတောင်ပိုင်းရဆိုရင်ဘာမှမလုပ်ပဲထိုင်နေပြီးတော့ပဲခါအဲ့ဒီလာတဲ့ပြအလူခံစားနေတာမျိုးတွေဒါမျိုးတွေအရဆိုရင်ပြည်သူအတွက်လည်းမကောင်းဘူးနော်တချို့ကတော့တိုက်တဲ့ပြဖွဲ့တယ်ရှိတယ်နော်မတိုက်တဲ့ဟာတွေကလည်းရှိနေတယ်အဲ့တော့တိုက်တာနဲ့မတိုက်တာနဲ့ကလည်းကျွန်တော်တို့ကနော်ဘယ်ဖွဲ့ရတကယ်တိုက်တယ်ဘယ်ဖွဲ့ကမတိုက်ဘူးလဲဒါလည်းကျွန်တော်တို့ကနေပြီးတော့ဟောပြည်သူမှပြည်သူကတော့မသိဘူးရနော်ပြဿနာကဒါတွေလည်းကျွန်တော်ကအရေးကြီးနေတာနော်အဲ့ဒါကြောင့်မလို့ပါလဲဆိုရင်ဒီကဲတကယ်တိုက်တဲ့ဖွဲ့တွေဒီနေ့ကလည်းပဲတိုက်တဲ့အကြောင်းကိုတင့်တော်တဲ့เนาะဟိုတီတူတိအောင်လုပ်ဖို့လိုတယ်ဒါပေမဲ့ခင်�ျားတို့ဘယ်နေရာဘလို့တိုက်တယ်ဆိုတော့ဘုံလာကြည့်အောင်တော့လုပ်ဖို့တော့မဟုတ်ဘူးပေါ့เนาะလုံလုံနီးတွေတော့အများကြီးရှိတာပေါ့မတိုက်တဲ့အဖွဲ့ပဲနဲ့သူကလည်းခင်ဗျားတို့မတိုက်ပဲတော့ပုံပြပြီးတော့ဒီလိုစားမယ်เนาะခင်ဗျားတို့အခုတောင်ပိုင်းမှာတိုက်လို့မရဘူးလားမတိုက်ဘူးလားအိမ်မြောက်ပိုင်းတိုက်ရမြောက်ပိုင်းသွားတိုက်ရအဲ့လိုမှခင်ဗျားတို့မတိုက်ဘူးเนาะတိုက်လည်းမတိုက်ချင်ဘူးဒါလုပ်မယ်ခင်ဗျားတို့အလုံးလုံးကအဲ့ဒါဆိုထိုင်းမဲ့ကူတယ်ခင်ဗျားအလုံးလုံးလိုရတဲ့ဘာအလုံးလုံးဖို့ဘာတင်တန်းလိုလဲအကြောင်းတင်ပေးမယ်နော်အွန်လိုင်းနဲ့တင်ပေးမယ်ဒါပဲခဲအောင်ပြက်ပြက်ခဲအောင်လုပ်ဖို့လိုတယ်တကယ်တကယ်ဒေါ်လာကြီးကိုပြက်ပြက်လုပ်ပြနေလုပ်နေတဲ့ဒီနေရာမှာလုပ်လို့မရရင်လုပ်လို့ရတဲ့နေရာမှာခဲအောင်ဘာလို့ပြည်သူ့မြေပြင်ကိုတိုက်ရိုက်ထောက်ပါမလို့လဲနော်အဲမလုပ်နိုင်ဘူးဆိုရင်လည်းပဲမလုပ်နိုင်တဲ့အကြောင်းကိုပြောကိစ္စမရှိဘူးလေဟုတ်လားမလုပ်နိုင်ရင်လည်းဟိုကိုဘာလုပ်ရှင်တယ်အလုပ်လုပ်ရှင်လားနော်ပညာသင်ရှင်လားဒါကိုအပိုင်းပဲလေဟုတ်လားထောက်ကူလို့ရတာဝိုင်းထောက်ကူပါပဲပြည်သူအနေနဲ့ရတော့ပါလဲဆိုပုံနစ်ကာလမှာကျွန်တော်တို့ကပျော်လိကျက်တွေရထားခဲ့တာเนาะပျော်လိကျက်တွေရထားခဲ့တယ်မျော်ကြီးကျက်ဒီထားတယ်ထားပြီးတော့မှဒီမျော်လိကျက်ကရကာဒီကျင်းမှာမဖြစ်လာဘူးဆိုရင်ပြည်သူအတွက်ကလည်းပဲအမတာအာရော့စရာတွေဖြစ်နေတယ်เนาะအခုဗမာပြည်မှာကပါလဲဆိုဟိုတယ်ဒီနယ်ဒီမှာလည်းပဲเนาะဟိုပြေးရချောင်ရတာတွေဖြစ်နေတာပုံတော့အဲ့လိုမျိုးတွေဆစ်ချောင်ရတာမျိုးတွေဖြစ်နေတယ်ဗျအဲ့တော့ဆစ်ချောင်တာကတခုရှိတာကတော့เนาะသိပ်ပြီးတော့ခင်ဗျားတို့ဟိုကြောက်ပြီးတော့လည်းဟိုရှောင်ဖို့တော့မလိုဘူးဗျဘလို့လဲဆိုတော့အခုဒီစကားစားတွေတုံးတဲ့ပုံစံကလူတွေကိုမောင်းထုတ်တဲ့ပုံစံမျိုးလုပ်တာတဏှာမှာ तू ကရက်ွက်တွေကိုဘုံပြဲချလိုက်တယ်ဘုံပြစ်လိုက်တယ်ပြစ်လိုက်ပြီးတော့မှအကုန်လုံးမောင်းထုတ်တယ်အကုန်လုံးထွက်ပြေးအောင်လုပ်တာနော်အဲ့လိုမျိုးလို့အဲ့တော့သူတို့အနေနဲ့ဒီမော်တာတစ်ချက်ပြစ်လိုက်ရက်ွက်တဲ့တစ်ချက်ပြစ်လိုက်လို့လေတမျိုးလုံးထွက်ပြေးကြတော့မလို့ဘူးခင်ဗျားတို့အနေနဲ့ကနော်ဟိုမြေအောင်ချင်းကရုတ်ချင်းတူးတာတူးနေတာနေအဲ့လိုနေတဲ့နေတာလုပ်ဖို့လိုတယ်နော်အဲ့ဒါလည်းခင်ဗျားတို့ကစဉ်းစားဖို့လိုတယ်အကြောင်းလဲတော့စကားစားရည်အနေနဲ့ရတော့သူတို့ကဒီနေရာလွတ်ရမယ်ဆိုရင်ဒါအကုန်လုံးပြေးအောင်သူကလုပ်မှာပဲနေနေရာမှာကလည်းနော်ဟိုဘုံပစ်တဲ့တွင်းလိုက်မယ်တွင်းပြီးလူတွေကလုံးထွက်ပြေးအောင်လုပ်မယ်ပြေးတော့မှအဲ့ဒီလူတွေရှိရသူတို့ကနေပြီးကာပါသွားတာဒါမျိုးတော့ခင်ဗျားတို့သိဖို့လိုတယ်နော်
你要来问不读，但你要这样不读出来怎么信的啦？啊，读了你来读千巧代呢，教比到有的有啊的啊的特别一点的不读，喏，哦，咱们读这个读我话季节带哪路嘞？哦，没必要拿来打小木路打不的，别的来去你啊，年龄轻的也不读信的嘞，喏，轻的不读，到了所难的啦。哎，当那么说不的呢，故意要有啊，特别到别不不读，喏，第三个上面写到了，当然一定要来的要有啊。高娃娃的你看了不摸就摸够手高娃娃的保险的。哎哎呀这个苗都比如你这样地步路了。喏我反正说这个路路路是离哪路啊够龙啊我可是跟人的地哪路啊你要带啊我龙下嘛路这就你要的家路喏龙就往喏你要见路可能见路不比如嘞你那你喏你比如但是要到哪一带的要哪的地上哎哎呀这个苗都不如嘞喏。哎喽今天叫到表达家下面的工作还没说叫到到来一马家研究中切卡巴的说言喏你慢的去楼上你在到来一个马里你要压不住的哎喽路里亚的树帮比较喏你树枝的你说话会的欧洲一会的会的不如的哎你看嘛到来一马家叫到我妈到来一马看他看他切开的喏我搬来要看你嘛隔壁来话啦，苗里咪批布来呗，比如哩，你呢？哦，当然，伊都是西部路诶，路咧，苏咧，江湖，诶，你呢？就喏，喏，边边伊呢，理工桥吧，伊都点嘛的去。